ဒီနေ့မှဘုရားခင်ကျွန်မရဲ့နှလုံးသားထဲမှာထည့်ပေးတဲ့ကျွန်မတင်းဆောင်လာတဲ့ဘုရားရဲ့စကားနှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့စီရင်ခြင်းနဲ့လွတ်တော်သူလို့ကျွန်မခေါင်းစဉ်လေးပေးထားပါတယ်စီရင်ခြင်းဆိုတာကလူတိုင်းမကြိုက်တော့အရာဖြစ်တယ်เนาะမိဘကသားသမီးကိုစီရင်ရင်တောင်မှသားသမီးတွေကမခံစားနိုင်ဘူးเนาะတိုးတော်လေကျွန်မတို့အချင်းချင်းကြားထဲမှာတော့ကိုကတော့သူတစ်ပါးကိုမကြတာကစီရင်တတ်သောသဘောရှိတယ်ဆိုတော့ဒီအရာမှာကျွန်မဘုရားခင်ကအာ ကုတလာစကားပြောတဲ့အင်တန်းမှာကျွန်မကိုယ်တိုင်ခွန်အားရနေတဲ့ဘရားရဲ့စကားတချို့ကိုဆွေးနွေးဖို့ရန်တွေ့ဖြစ်ပါတယ်ကျွန်မတို့ပအဝင်ချင်းတွေကိုကြည်တဲ့ခါမှာเนาะဒီကာလဟာတော်တော်လေးကိုအာစိုးရင်စရာကောင်းတဲ့အနေအထားဆိပ်ပြက်စရာကောင်းတဲ့အနေအထားလေးတွေအများကြီးတွေ့ရမယ်ခྱི་ရီစည်းចောင်းလို့ကျွန်မတို့ပြောတဲ့အရာတော်တော်များများကပျက်စီးခြင်းနေ လုံွာကိုမလုတ်တဲ့အရာတွေเนาะမလုတ်အပ်တဲ့အရာတွေဓာရီက trend လို့ဖြစ်နေပြီးတော့နောက်ဆုံးမှလူတွေကဒါကိုငါတို့ရှောင်ရမယ်ဆိုတာတောင်မှသတိမထားမိတော့ပဲနဲ့เนาะမကောင်းသောအရာကိုပေါပူလာဖြစ်စေတဲ့ சார တဲ့လှုပ်ဆောင်ချက်ကတော်တော်လေးကိုအာကြီးနေသောကာလဖြစ်ပါတယ်။ထို့တူပဲတစ်ဖက်မှာ ကောင်းတဲ့အရာတွေကျမတို့ထိမ့်သိမ့်တဲ့အရာတွေကျမတို့ကြည်ပြင်းစေသင့်တဲ့เนาะအတ္တတာထဲမှာတကယ်ပဲမွေးမြူသင့်တဲ့အရာတော်တော်များများကပျောက်ဆုံးနေပြီဆိုတော့ကိုဝမ်းနေပွဲရာတွေးရဥပမာရိုးသားခြင်းเนาะသိတ်မရှိတော့ဘူးเนาะရိုးသားတယ်ဆိုတာသိတ်မတွေးရဘူးလိမ်တာတွေညာတာတွေလှည့်စားတာတွေလှည့်ဖျားတာတွေသိတ်များတယ် တချိ आ, ု့လူတွေစီးပွားပြတ်လောက်တဲ့အထိเนาะလိမ့်လေရဲတဲ့သူများကိုเนาะယောသားဆိုတာလှုပ်ရှားတဲ့လူတွေကအခင်နောက်ကျတလို့လို့เนาะစီးပွားရေမလှုပ်တတ်တလို့လို့ဖြစ်တဲ့ကာလတစ်ခုရောက်နေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်သိရပတ်ဝန်းကျင်ကိုကြည့်ကြည့်ပါเนาะပြီးလို့ရှိရင်ကျွန်မတို့ချစ်ချင်းမြစ်တာတွေတတ်ရှင်းစွာအတ္တတာကိုအတ္တရှင်းချင်းနေဘုရားစကားနားထောင်ခြင်းနေခွင့်လွတ်ခြင်းနေဒီလိုမျိုးဟာတွေကတကယ်တော့ကျွန်မတို့ရဲ့အတ္တတာထဲမှာမွေးမြူရမှာเนาะပြုစုရမှာ ငါယိုးသားစွာအသက်ရှင်မယ်ငါချစ်ချင်းမြတာနဲ့အသက်ရှင်မယ်ငါကခွင့်လွတ်တက်တော်သူတယောက်ဖြစ်ဖို့နေ့တိုင်းငါကောငါပြုစုမယ်လို့ကျမတို့ဆုံးဖြတ်ရမယ်အစားနော်လိမ်မပြောတိုင်ရင်ပဲခင်မမိတယ်လို့လို့နော်သူများတွေလိုမျိုး အဲနည်းနည်းပါပါအစွန်တဲရှိမှနော်တန်တန်တချင်းချင်းကြီးအသက်ရှင်တာကတအားကိုခက်တုံးလုံးနဲ့ပုံတုံးလုံးနဲ့ဆိုရဲပဝင်းကျင်ရဲ့အမြင်နေကြထဲမှာအသက်ရှင်ရတဲ့ကာလမှာယနေ့ဂျမါတို့ကိုနှုတ်ကပတ်တော်ကမပြောသလဲဆိုတာကိုအတ္တတပံနှလုံးသွင်းဖို့ရန်အတွက်အယောက်စီတိုင်းကိုဂျမါခေါ်ဖိတ်လိုပါလေလို့ဒီနေ့အထူးသဖြင့်ဆွေးနွေးမဲ့အဖြစ်ပြက်လေးကတော့အားလုံးအလွတ်ရပိသားဖြစ်မှာပါဂျမါလည်းငငယ်လေးကလေးကဒီနှုတ်ကပတ်တော်ကိုအမြဲတမ်း นี่แต่ตบาะจ่ะเเละจ้ําไปฉิ่ดเนี่ยละเจ้ามาอแเเนอะอล้วย่ะเเละเบอะฉิงมาเบะเมเมไอ้อภิเภดกะบ่มาแลโลเมยินเจ้ามาฉัจชิงผีไนหลอกอ๋อดีจ้ําซาดีอภิเภดกูเจ้ามาตบาะจ่ะเเละดีนี่มารอพะย่ะกะอติตะพันธ์ออยากสีไทงโฮสกาเปียวเมโลยงจีบาระศีโยฮันคริสวิญจันอคันจีศีอคางเนติกกะเนซาปิรอจิฉิมาระโลเยสุดีเเละตัลลืนตองโตจั่วดอมอี้นันเนซ้อซอ เป่หมันတော်တို့ตะผันจั่วรอหมู่ล้วนอ้างတို့ที่อถันတော်တို့ลาจากิเยชูฆะมณะซ้อซ้อมาเป่หมันတော်โกตัวตว่ะเตเยชูยอกลาเดะคามะลูเหมี่ยวเมียซัวกะไอดิเนียมาสุยงจาเดะตะเนียภิเยชูทีนาเมนจ่อจ้าต้อตู่ผิดเตน้อไลอะยันเมียต้อตู่ผิดเตตะเกะไอดิฉิ่งมาร่อน้อป๊อปปูล่าอภิส้มเซลีอภิส้มอ่าลูใจอะเมียซ้องเตียฮ้อเสียยาบ่อ လူတွေအစ်မတမ်းမအထင်ကြီးတဲ့လေးစားတဲ့သို့မဟုတ်စိတ်ဝင်စားခြင်းခံရတဲ့ပုံကူတယောက်ဖြစ်တယ်လူမြောက်များစွာကအထံတော်ကိုလာကြတယ်ထိုအခါထိုင်တော်မူ၍ဆုံးမဩဝါဒပေးစဉ်တွင်မာယွင်ခြင်းအမှုကိုပြုလျက်နေသောမိမ္မာတယောက်ကိုတွေ့လျင်ဂျမ်းပြူဆရာတို့နှင့်ဖာရီရှဲတို့သည်ခေါ်ခဲ့၍အလေလိုက်သာပြီးမှအမျိုးသမီးတယောက်ကမာယွင်ခြင်းအမှုကိုပြုသည် ကကဗမာလူမျိုးဆရာကြီးဦးရတန်ကလိန်မာရင်သေးစွာဘာသာပြန်ထားခြင်းဖြစ်တယ်။ဒီဒီနေရာမှာပြောထားတဲ့မာရင်ချင်းအမှုကိုပြုတယ်ဆိုတာကအိမ်ထောင်သည်ဖြစ်ရတဲ့အခြားသောယောက်ျားနဲ့ဖောက်ပြန်သောအမျိုးသမီးဆိုတဲ့အ내အတိတ်ပဲရှိပါတယ်နော်သဘောတရားရှိပါတယ်။ဆိုတော့ဒီအမျိုးသမီးဟာဖောက်ပြန်သောသူတွေအများကြီးတည်းမှာသူ့ကိုမနော်ဖြစ်ခြင်းတော့ဆွဲထုတ်ခြင်းခံရတယ်လိန်လို့မရတော့ဘူးညာလို့မရတော့ဘူးဖုံးကွယ်လို့မရတော့ဘူး။ 마현디အမှုကိုပြုနေစေမှာပင်သူ့ကိုမိသွားတယ်။မိသွားတဲ့အခါမှာသူ့ကိုအလို့မပေးဘူးတခါတည်း쇠ခေါ်လာပြီးတော့ထိုယေရှုခရစ်တော်ရဲ့ဗျာနဲ့လူမြောက်များစွာရှိနေကြတဲ့ဗိမာန်တော်အလယ်မှာသူ့ကိုထားတယ်။ဘလောက်တော်မှတော့သူ့ရဲ့အခြေအနေကဝမ်းနေစရာကောင်းတယ်လေ။ကျွန်တော်သူ့နေရာကနေဝင်ပြီးတော့ခံစားကြည့်မယ်ဆိုရင်တော့ ဘလောက်ပဲကျွန်တော်တို့မားတဲ့အလုပ်ကိုလုပ်ပါစေဘလောက်ပဲလိမ်ပြောဘလောက်ပဲเนาะမကောင်းတဲ့အလုပ်ကိုလုပ်ပါစေလူမိမာတော့ဘယ်သူမှမကြိုက်ဘူးเนาะပြီးတဲ့ကာမှာလူမိယုံမကဘဲနဲ့လူအများအလယ်မှာတရားစီရင်ခြင်းခံရဖို့ခေါ်ထုတ်ခြင်းကိုခံရတာကိုတော့ဘယ်သူကမှတော့ပျော်မယ်မထင်ဘူးချမ်းပြူစီယာနဲ့ဖာရီရှဲတွေကပါပြောလေအရှင်ဖျားတဲ့ဤမိမသည်မားရင်ချင်းအမှုကိုပြုစင်တွင်ပင်တွင်မိပါသည် လုံးဝတက်တယ်ねတော့သူတို့ကငင်းလို့လုံးဝမရဘူးဒီအခြေအနေထဲမှာကိုသူများပြောစကားနဲ့မဟုတ်ဘူးเนาะကိုတော်လက်တွဲသူဒီမာယွန်ချိအမှုကိုပြုနေစင်မှာဖမ်းမိတာဖြစ်တယ်ထို့သို့သောမိမကိုကြောက်ခဲနဲ့ပြည်ရမီဟုမောရှေဒီအစနုတ်တို့အာပင့်ညက်တရားနိုင်စီရင်ထုံးဖွဲ့ပါဘီတို့ຢ່າတွင်ကိုတော်ဒီအပေတို့မိန့်တော်မူမီနီးဟုရှောက်ကြဤမောရှေရဲ့တရားကိုသူတို့ကအလွတ်ရထားတဲ့အခါမှာเนาะမောရှေကတော့ဒီလိုမျိုး မကောင်းတာကိုလှုတ်တဲ့မိန်းမတွေကိုတကယ်လူပုံးလဲမှာလူအားလုံးကခဲနဲ့မသိမချင်းပြပောက်ပြီးတော့စည်ရင်ဖို့ရအတွက်မှာထားတယ်ကိုရောကရောဘယ်လိုမျိုးစည်ရင်မလဲဘယ်လိုမိမ့်မလဲလို့ခြောက်ကြတယ်ထို့သူရှားကြတော့ကိုရောညအပြစ်တင်ခွင့်ရှိစီခြင်းကစုံစမ်းနှောက်ရက်တော့အားဖြင့်ရှားကြ၏ ဒီညမှာတို့အပစ်တင်လို့တော့သူကနှစ်ယောက်ရှိတယ်เนาะပထမတစ်ယောက်ကတော့ကိုယ်တိုင်မာရင်ချင်းအမှုကိုပြုတ်တော့မိမဒုတိယတစ်ယောက်ကတော့လူအမျိုးကားအနစ်သက်ပြီးတော့လူအမျိုးကားအနောက်ကနေလိုက်နေတဲ့เนาะတကယ်ပဲနာမည်ကြီးနေတဲ့ယေရှုခရစ်တော်ကိုတို့ကစုံစမ်းခြင်းကအပစ်တင်စရာအခွင့်ရှိမလားလို့စုံစမ်းဖို့ရံအတွက်လှောက်ဆောင်တော့အရာဖြစ်တယ်ဆိုတော့ပထမတစ်ယောက်ဖြစ်တဲ့အမျိုးသမီးနေရာမှာကျွန်မတို့ခဏလောက်ဝင်ပြီးတော့เนาะဒီ အခြေအနေကိုစဉ်းစားကြည့်ရအောင်။မအရင်းနဲ့မကောင်းသောအလုပ်ကိုလုပ်တယ်။တကြိမ်တစ်ခါတည်းလဲဟုတ်ချင်မဟုတ်မေ။တကယ်လဲသူဟာဟို၊ယ <No. S 1> ုတ်ညံ့သောသူသို့မဟုတ်အဖြစ်ကိုပြုတ်သောသူပေါပေါတင်တင်လှောင်ဆောင်သောသူမကောင်းသောအရာကြီးမဆုံသောအဖြစ်ကိုလွန်ကျူးသောသူလို့ပြောလို့ရတယ်။ဒါပေမဲ့သူ့ကိုမိပြီးလို့ခေါ်လာတဲ့ချိန်မှာသူ့ဘလိုခံစားရမလဲ။ပိုဆိုးတာကလူပုံကြီးအလဲမှာသူ့ကို อเลก้ามาทาพี่แล้วว้ายพี่แล้วเลญูโท้ละเฉยมาตูบะลောက်ตึงเหงเหมือนเลยเนาะบะลောက်วะเนเหมือนเลยบะลောက်อ้าเหงเหมือนเลยจ๊ะมารู้โหตะโชด้อตูฤเดียวตูโหลบ่เนาะออกมาอปอกชื่ออย่างตะคาได้หวนพี่แล้วตูเปี่ยวเฉินมาเว้ยเนาะอโคงเงินตะคูโลตูเปี่ยนล่วนตวาพี่แล้วตะคาได้ดีหลูฤยะแมหมอกกะนี่ก๋วยเปี่ยวตวาโลยะหยังเปี่ยวเฉินมาเว้ย လက်ညှိုးထိုးချင်းအဆက်ခွဲချင်းကိုနှက်တဲ့လူပြောတဲ့လူဘယ်သူမှမရှိဘူးအထူးသဖြင့်လူအုပ်ကအများကြီးเนาะတယောက်၂ယောက်အလဲမမဟုတ်ဘူးလူအများကြီးရဲ့အလဲကောင်မှလက်ညှိုးထိုးချင်းကိုခံရတယ်။ तू မမားဘူးလားမားတယ်။ तू ပြန်ပြောခွင့်ရှိလားမရှိဘူး။ဖြည့်ရှင်းလို့ရလားမရဘူးတတ်တယ်နဲ့เนาะဆိုတော့ဒီလူအုပ်ကြီးနဲ့ဒီလက်ညှိုးထိုးနေသောファリシェアတွေ gender ပုံကိုယ်တွေနဲ့စီရင်လို့ရမဲ့နေရာမှာမတည့်ရက်နေသောခရစ်တော်နဲ့ သူရဘဝဟာအဆုံးစုံမဲ့အဲ့နေရတာတော့တက္ကသိုလ်လေးမှာကျမတို့အသက်တားလဲထိုကဲတို့ပဲလက်ညှိုးထိုးမဲ့လူတွေများတယ်စီရင်မဲ့လူတွေများတယ်ကျမတို့ရဲ့အပြစ်ကိုဖော်ထုတ်ခြင်းနဲ့သူတွေများတယ်ကျမတို့ကိုကာကွယ်ပေးမဲ့သူမရှိတဲ့အခြေအနေမျိုးမှာကြုံရတဲ့လက်တွေ့ဘဝမှာဖြတ်သန်းရတဲ့အခြေအနေတွေရှိတတ်ပါတယ်တချို့ပြောတဲ့အ ጋ ာလေးကျမတိတ်ပြီးတော့သဘောကျား မမင်းလ so. ah! ဲဆိုတာတယောက်ထဲမားလို့ရတာမဟုတ်ဘူးတဲ့ဒါဆို तू နဲ့အတူမားတဲ့ယောက် जा ကဘယ်မှာလဲတဲ့နော်ဆိုတော့ကျန်းစာကတော့ဘာမှမပြောသားဘူးစဉ်းစားเสียရတော့ရှိတာပေါ့လေမိမတယောက်ထဲပြစ်မားနေလို့ရတဲ့ကိစ္စမဟုတ်တဲ့ခါကြတော့ဒါပေမဲ့ဟိုတချို့သောတုံးသက်ချက်တွေကဘလို့ပြောလဲဆိုတော့အဲ့ဒီယောက် जा ကတဲ့လူကုန်တန်တယောက်လဲဖြစ်နိုင်တယ်လူတိများသောသူလဲဖြစ်နိုင်တယ်သူတို့ခေါ်ထုတ်ရမှာအာနာစရာကောင်းတဲ့ပုပ်ကိုလဲဖြစ်ကောင်းဖြစ်နိုင်တယ်ဆိုလိုတာကဒီအမျိုးသမီးသည် သူမရဲ့အနိုင်တက်ပြုတ်ကျင်းကိုခံရတော်သူဖြစ်နေတယ်။မမဘူးလားဆိုတော့မာပဲမဲ့မာလာချင်းအတူတူသူ့ကိုမတော့ဘယ်လိုခေါ်မလဲမထီမဲ့မြင်ပြုတ်ခံရတယ်ပို့ပြီးတော့စော်ကားခံရတယ်ပို့ပြီးတော့အနိုင်ကျင့်ခံရတယ်သူ့ကိုခုတုံးလှုပ်ပြီးတော့ခရစ်တော်ကိုစုံစမ်းဖို့ရအကြောင်းဖြစ်လာတဲ့ခါမှာသူ့ရဲ့ဘဝကအချားတော်သူတွေထက်တာ၍ဆိုးတယ်ဆိုတာဒီညမှာတွေ့ရတယ် ဒီနယောက်ကလို့မပြောမယ်ねဒီအမျိုးသမီးကဒီအမျိုးသမီးကဆိုပြီးတော့သူကိုပဲဝိုင်းဝင်ပြီးတော့လက်ညှိုးထိုးချင်းခင်ရတယ်အဲ့ဒီနေရာမှာဒါကျွန်မတို့ဆိုရင်เนาะကျွန်မနေအတူပြမသောသူကဒီလူဖြစ်ပါတယ်ဆိုပြီးတော့เนาะကိုကိုကိုကာွယ်တော့အဖေတရားကိုထပ်ပြီးတော့ဆွဲခေါ်မလားเนาะသို့မဟုတ်တစ်စုံတစ်ခုနဲ့ကျွန်မတို့အလွတ်ရုံမလားအများကြီးတော့ကျွန်မတို့စဉ်းစားမိမှာပဲအဲ့ခြေနေမှာ နောက်တယောက်သူတို့အပြစ်တင်ချင်သောသူကယေရှုခရစ်တော်ဘုရားဖြစ်တယ်။ဒီအမျိုးသမီးနော်တနည်းအားဖြင့် background မရှိတဲ့လုံးဝအာနာအစရာမလိုတဲ့ကြိုက်တလို့တုံးလို့ရတဲ့ဒီမိန်းမကိုသူတို့ခေါ်ထုတ်ပြီးတော့သူ့ကိုဟိုငမးစာလိုမျိုးလှုပ်ပြီးတော့ယေရှုကိုသူတို့လူပုံလဲမှာအဆက်ခွဲရအောင်သူတို့သူ့ရဲ့အားနာချက်ကိုရှာရအောင်ဆိုပြီးတော့ကြမ်းတဲ့ပုံကိုယ်တွေက farisee တွေကဒီဇလန်းကိုသူတို့စတင်ပြီးတော့မီးမွေးလာတဲ့ခါမှာ ယေရှုခရစ်တို့ပြတဲ့လေတော်တော်လေးတော့လူစားဒီနဲ့ကြိမြယ်ဆိုရင်ဂျင်းနဲ့ကြက်ထဲတော့ရောက်သွားတယ်။မောရှေရဲ့တရားတိုင်းပဲစီရင်ပါလို့ပြောရင် तू ကလူတတ်တော်သူဖြစ်မယ်။လွပါစေမောရှေကဘလို့ပဲပြောပြောဒီအမျိုးသမီးကိုလွတ်လိုက်ပါလို့ပြောရင်လေ तू ဒီမောရှေရဲ့တရားကိုဆန့်ကျင်တော်သူဖြစ်တဲ့အတွက်လူအနေနဲ့ကြည့်မယ်ဆိုရင်လူမြောက်များစွာရဲ့မေခွန်းထုတ်ခြင်းကိုခံရမယ်။ ဆိုတော့ယေရှုကတော်တော်လေးတော့လူဇာတိနေနေဆိုရင်ကျဉ်ကျက်တဲ့အနေအထားကိုရောက်တယ်လို့ထင်စရာရှိတယ်။တိုးတော်လည်းယေရှုအတွက်ဖြေရှင်းရခက်ခဲတဲ့ပြဿနာတခုမှမရှိဘူး။ဟာလေလုယာယေရှုကပြဿနာတိုင်းမှာသူကအဖြေကိုရှိပ်ပြီးသားအဖြေကိုသိပြီးသားဖြစ်ပါတယ်။ဒီအမျိုးသမီးမမားဘူးလား။ မအားတာပေါ့ယေရှုကကောင်းကောင်းကြည့်တာပေါ့မောရှေရဲ့တရားကိုရောခရစ်တော်ကဖာရိရှဲတွေလောက်ကြမ်းတက်ပုပ်ကိုတွေလောက်နားမလဲပဲနဲ့ရှိမလားသူတို့ထက်တော်မှပို့ပြီးတော့နားလဲသေးတယ်သို့တော်လည်းယေရှုကဘလို့တုံ့ပြန်တယ်လေ ဒီလိုမျိုးသူတို့ဇလန်းစင်တဲ့ခါမှာဒီအမျိုးသမီးရဲ့ကိစ္စပြီးလို့ရှိရင်မောရှေရဲ့ပညာချက်ဘာညာတွေအပြင့်ကိုအဲ့ဒီလူတွေရဲ့နှလုံးသားထဲမှာရှိတဲ့ဒီအမျိုးသမီးကိုအကြောင်းပြုလျက်သူကအပြစ်ရှာချင်တဲ့အတွေးခေါ်နှလုံးသားကိုပါယေရှုကမြင်မှာဖြစ်တယ်။သူတို့ရဲ့လှုပ်ချင်တဲ့အရာတွေတွေးခေါ်တဲ့အရာတွေအားလုံးကိုယေရှုကမြင်နေတော်လဲသူကမလုပ်လဲဆိုတော့ယေရှုသည်အောက်သို့ငုံလျက်လက်ညိုးတော်နှင့်မြေ၌ရေးသား၍နေတော်မူ၏။ မင်းတော့ ngawo အပြစ်တင်ချင်တာငါဒီလိုလုတ်တက်တယ်ဒီဟာဒီလိုဖြေရှင်းလိုက်မယ် तू မပြောဘဲနဲ့အသာလေး तू ခေါင်းငု ए, ံပြီးတော့လက်ညိုးတော်နဲ့ညီးနေရေးသားတယ်။ဘာရေးလဲဆိုရာတော့ချမ်းစာကမပြောထားဘူး။အောက်မှာဆက်ပြီးတော့ကြည့်မယ်ဆိုရင်ထိုသူတို့သည်အထက်တက်မေးလျှောက်ကြတော့ခါလူတွေက तू တပားကိုအပြစ်တင်ရမယ်ဆိုတော့တော်တော်လေးကိုဇွဲလုံလောက်ဝိရိယကောင်းတယ်။အစောကြီးလဲထားနိုင်တယ်နော်။ ညာမို့လို့အဲ့ဘဲနဲ့လဲနော်သူများကိုအပြစ်ရှာဖို့ဆိုရင်တအားစ조사နိုင်တဲ့လူရဲ့အသွေးသားသဘောတရားရှိတယ်။ဆိုတော့ယေရှုကဒါလေးခေါင်းငုံပြီးတော့နော်၊ तू မဖြစ်ရှင်းနိုင်လို့မဟုတ်ဘူး။ဇလန်းကို तू နားမလဲလို့မဟုတ်ဘူး။ तू မှာအပြေမရှိလို့မဟုတ်ဘူး။ तू ကခေါင်းငုံပြီးတော့မျိုးကြီးပေါ်မှာလက်ညိုးနဲ့စာရေးနေတယ်။မရဘူးအဲ့မှာ โอจันทร์တပ e. e. si so ုပ်ကိ ta, ုရေဖာရီရှဲရေလူလူအုပ်ကြီးကကိုရောတာဆိုဘယ်လိုစီရေမာလဲဒီမျိုးသမီးကိုကြည်ပါ तू हा ပြက်မာသောသူဖြစ်တယ် तू हा အပြစ်ရှိသောသူဖြစ်တယ်ကိုရောကမောရှေရေတန်တိုက်စီရေမလာဒါမွှေကိုရောมาတခြားအပြစ်ရှိလာတကခုကတော့ပြောပါဆိုပြီးအထက်အထက်အထက်ယေရှုကိုပြောလာတဲ့အခါမှာကိုကိုလှန့်တော်မူ၍သင်တို့တွေအပြစ်กินသောသူသည်ရှင်းဥ်ဆိုတာကြောက်ခဲနဲ့ပြစ်စီဟုမိန့်တော်မူပြီးမ တပန်အောက်တော်ငုံ၍မြေ၌ရေးသားတော်မူပြည်ဤယေရှုပြောလိုက်တဲ့စကားလေကသူတို့အလုံးအတွက်အလပဆုံးတော်အပြေဖြစ်တယ်ယေရှုကဗာပြောလဲသင်တို့တွေအပစ်กินသောသူသည်ရှင်းဥစွာကြောက်ခဲနေဖြစ်ပါစေတော့အပစ်မกินသောသူတွေအများကြီးရှိရေတော့မတယောက်ကအပစ်กินတယ်ဆိုရင်ပထမကြောက်ခဲကိုပောက်ခွင့်ရှိတယ် ကျမတို့ရဲ့အသက်တာမှာသူတပြိကျွန်မကိုအခုတလောဘုရားကစကားပြောတယ်။လူတွေကိုကျွန်မတို့ကြည်တဲ့အခါမှာစီရင်ဖို့ရာအတွက်ကြည်မယ်ဆိုရင်တော့စီရင်စရာအများကြီးရှိတယ်။အပြစ်တင်မယ်ဆိုရင်အပြစ်တင်စရာအများကြီးရှိတယ်။ဒါပေမဲ့ဘုရားကပါပြောလဲ။တင်းတို့တွေအပြစ်နဲ့กินတော်သူကပထမဦးဆုံးသောကြောက်ခဲကိုပေါက်ပါစေ။အဲ့လိုပြောလိုက်တဲ့အချိန်မှာဒီအမျိုးသမီးကိုကဲဖို့အတွက်တသက်လည်းမဟုတ်တော့ဘူး။ ဒီလူတို့ကြာပြီလေသူတို့ရဲ့အခြေအနေအမှန်ကိုသူတို <laughs> ့ပြန်မြင်ဖို့យ៉ាងအတွက်ယေရှုရဲ့ဇကာတော်တကုံးကပြဿနာအလုံးအတွက်လုံလောက်သောအဖြေဖြစ်လာတယ်။ယေရှုကဒီအမျိုးသမီးကိုပဲအရင်ချစ်ပြီးကြွယ်ကာတာမဟုတ်ဘူးလူတိုင်းကိုချစ်တော်ဖရားဖြစ်တယ်။ hallelujah యేసుయే ပြောတဲ့စကားလေးကတရားမျိုးသမီးတစ်ယောက်အသက်ခံရတာနဲ့လွတ်ပါစေဆိုတာလို့မဟုတ်ဘဲနဲ့ဒီလူအားလုံးရဲ့ nlm သားထဲမှာအပြစ်ကိုတိလျက် NaN တာရချင်းတယ်ဆိုရင် NaN ရနိုင်မှုយ៉ាងအတွက်ခရစ်တော်ကသူတို့ကိုဆွဲခေါ်ခြင်းဖြစ်တယ်။ဖခင်ရဲ့နောက်ကပ်တော်စကားတခုကတော့အယမ်းအောစရာကောင်းပါတယ်။လူတိုင်းအတွက်လူအပ်သောစကားကိုပြောနိုင်တယ်။သင်အတွက် ဒီနှုတ်ကပတ်တော်ကအပြေတစ်ခုဖြစ်တယ်လို့အဲ့ဒီနှုတ်ကပတ်တော်ကပဲ"ကျမအတွေ့ကျမရဲ့ပြက်တနာအတွက်အပြေဖြစ်နေတယ်"အော်ဆရာအရန်ကောင်းတယ်เนาะဒါကြောင့်ဖရားကငါပြောတော်စကားဟာအသက်ဖြစ်တယ်တဲ့ဝိဉာဉ်ဖြစ်တယ်တဲ့เนาะဒါကြောင့်ကျမတို့ဘုရားမှာခရစ်တော်ရဲ့စကားဖရားရဲ့စကားကိုအရန်လိုချင်တဲ့စိတ်ရှိရအောင်တချို့သောလူတွေကအာဝါရှစ်ခြင်းမှာအရန်ပြောတယ်အချင်းတန်ကြားရဲ့အရန်ပြောတယ်နှုတ်ကပတ်တော်ခြင်းရဲ့အိမ်ငိုက်တတ်တယ်အဲ့လိုမဖြစ်ရဘူးเนาะနှုတ်ကပတ်တော်ကသာလည်းအဲဒါကိုလုံမြောက်စေမှာဖြစ်တယ် นกเป็ดดอกกาดาเลติอะตั่วอลุ่ลุมาผิดเฮาเลลูยาอရင်တော့ကရောเจ้ามาเทินะดีนกเป็ดတော်လေးก็อ๋ออမျိုးทมิ่ด้วยမဟုတ်ဘူးတကယ်တော့ခံယူเลยสูญไอหลูอုတ်ကြီးท่องป้อมยาสว่าတော့หลูอုတ်ကြီးအတွက်လေជីมาတော့တရားฮ่อเช่ผิดလာတယ်တင်းတို့มาอเป็ดแมษย์ต้อသူကซะพี่รอแกเนปောက်ပါလို့ပြောပြီးတော့ไล่ไม่ကြည့်ဘူးเยชูอะเนาะเบเกาญญะซะพี่รอปောက်မလဲမဟုတ်กอกกาเรหลုပ်เยเนาะเนี่ยซะปောက်လို့เนี่ยอเป็ดงาပြောแม่ไม่ပြောแม่เนะ သူတို့အဒရုဆုံ um းဖြတ်ခိုင်းတယ်เนาะအသားလေးခေါင်းငုံပြီးတော့ပါရေးတယ်ဆိုတာတ e. ော့မသိပေမဲ့သေချာတာကတော့သူကလိုက်ပြီးတော့မစစ်စေးဘူးကိုတိုင်ဆုံးဖြတ်ခွင့်ကိုပေးတယ်ယေရှုကခေါင်းငုံပြီးတော့မြေကြီးမှာပြန်ပြီးတော့ရေးသားတယ်ထို့သူတို့ဒီကြားရလေးမိမိတို့စိတ်နှလုံးသည်မိမိတို့အပြစ်ကိုပေါ်ပြတခြင်းနဲ့ဒီနေရာမှာဒီမာတော့စင်မှန်လဲ노ထားမှုကစတင်ပြီးတော့ဖြစ်နေတာเนาะ သမားလို့အနိုတာမူလို့ပြေ <c oughs> ာတဲ့ခါမှာအကာခုံတာတွေအားဂျွန်းထိုးတာတွေအတန်ကျဲတာတွေနော် music ပစ္စည်းသုံးတာတွေလို့ပြောထင်တတ်တယ်မဟုတ်ဘူးတကယ်တော့노တာမူအစစ်မှန်ကကိုယ့်ရဲ့အတက်တာထဲမှာနှုတ်ကပတ်တော်ယောက်လာပြီးတော့အဲ့ဒီနှုတ်ကပတ်တော်ကိုအလုံးလှောက်ခွင့်ပေးတာကမှ노တာမူအစစ်ဖြစ်တယ် hallelujah သူတို့အဲ့အချိန်မာလာလူးယာအာမင်ထမခုံမပါဘူးเนาะထပြီးတော့မကြပါဘူးတခြင်းမဆိုပါဘူးဒါပေမဲ့ကိုတို့ပြောလိုက်တဲ့စကားလေးကသူတို့ရဲ့နှလုံးသားထဲမှာအလုံးလုံးလာပြီးတော့အဲ့ဒီစကားလုံးလေးကမင်းအပြစ်ရှိတယ်မင်းအပြစ်ရှိတယ်မင်းအပြစ်ရှိတယ်လို့လက်ညိုးမှထိုးပြင်မဲ့ကိုအပြစ်ကိုကွက်ကိုပြန်ပေါ်ပြရတယ်။ဟာလလူယာဒီနေ့မှာဖခင်ရဲ့နှုတ်ကပတ်တော်က လူတွေတင့်ကိုလက်ညိုးမထိုးခင်မှာနှုတ်ကပတ်တော်ကတင့်ကိုလက်ညိုးထိုးတဲ့အတွက်သင်ဟာအမြင်နဲ့ပြောင်းလဲပြီးတော့စိတ်မှန်နဲ့노ထားမှုရှိတော့တက်တာဖြစ်ဖို့ဘုရားကောင်းကြီးပေးပါစေ။ hallelujah မိမိတို့စိတ်နှလုံးသည်မိမိတို့အပြစ်ကိုပေါ်ပြတဲ့ဖြင့်ဩငါကသူများဟိုတာခဲနဲ့ပောက်မဲ့လှုပ်နေတာငါရောအပြစ်กินသလားငါကရောဘလောက်ထိဆိုးတော်သူဖြစ်တယ်လဲဟိုတနေ့ကဟိုတနေ့ကဟိုတယောက်ပေါ်မှာဟာတယောက်နဲ့တယောက်တတိယတတိယတတိယလာပြီးတော့နောက်ဆုံးမှာ ချမ like ် life, းသာကရေးထားတာအစ်မတန်းမှသဘောချစရာကောင်းတယ်အသက်ကြီးသောသူမှဆာ၍အငယ်ဆုံးသောသူတိုက်အောင်တယောက်နောက်တယောက်ထွက်သွားကြ၏အသက်ကြီးသောသူကနှစ်တဲ့အကြ ాయి အသက်ရှင်တော့အပြစ်တွေအများကြီးလောက်တာပေါ့เนาะအပြစ်တွေအများကြီးလောက်တော့တအားကြီးစဉ်းစားစရာမလိုဘူးချက်ချင်းတတိရပြီအိုးငါအပြစ်တွေများတာသူများကငါခဲနဲ့ပေါက်ဖုံးမဟုတ်ဘူးဆိုပြီးတော့အသာလေသူရဲ့ခဲလုံးကိုပြစ်ချပြီးသူထွက်သွားပြီတယောက်နောက်တယောက်တဲ့เนาะ อัจฉีซงกะนี่อังเงซงသောသူတိုက်အောင်တယောက်မကြအကလုံးထွက်သွားတယ်။ဆိုလိုတာကယေရှုပြောလိုက်တော့နှုတ်တော်ထွက်စကားတလုံးทีအဲ့ဒီမှာရှိတဲ့လူအုပ်ကြီးတအုပ်လုံးအတွက်လုံလောက်သောစကားဖြစ်သွားတယ်။လူတိုင်းကခန်းစားလာတယ်။"โอ้ငါကဒီအမျိုးသမီးကိုစီရင်ခြင်းပေမဲ့แกเนပြစ်ပေါက်ခြင်းပေမဲ့ငါကိုယ်တိုင်ကမဆုံးလင့်တော်သူဖြစ်ပါလား"ထွက်သွားပြီးတော့တယောက်ပြီးတယောက်ထွက်သွားတယ်။ เยซูကအပြစ်တင်နေဆိုရင်တောင်မှသူတို့ကနော်ပြန်ပြေရှင်းအောင်မှာတယောက်ယောက်ကကျွန်တော်တို့ကိုလာအပြစ်တင်ပြီဆိုရင်ကျွန်တော်အရင်ဆုံးလှုပ်တဲ့အလုပ်ကဟုတ်ကဲ့လို့ပြောဖို့ထက်ပြန်ပြီးတော့ဖြေရှင်းဖို့အတွက်ဖြစ်တတ်တယ်နော်ကိုအပြစ်လွတ်အောင်မပြောနိုင်ရင်သူ့အပြစ်ကိုဖော်ထုတ်ဖို့လူတိုင်းကအသိဉာဏ်ရှိကြတယ်ဒါပေမဲ့ယေရှုကလူတွေရဲ့အပြစ်ကိုဖော်ထုတ်လာတဲ့ခါမှာတော့မြေတားနဲ့ပြောတာဖြစ်တဲ့အတွက်ဖျားစကားဖြစ်တဲ့အတွက်လူတွေကကိုအပြစ်ကိုသတိရကြတယ် เยชูကသူတို့ကိုနော်လက်ညိုးမထိုးပါဘူးသူတို့ကိုအပြစ်တွေကိုတစ်ခုစီလိုက်ပြီးတော့နာမင်တက်ပြီးတော့မဖို့ထုတ်ပါဘူးတို့တော်လဲယေရှုရဲ့ទွန်တင်ခြင်းကနှက်နှဲဆိုတာသူတို့အแทမှာနော်ညင်ညင်ตาตาလေးနဲ့ကျွန်တော်တို့ဘယ်လိုပြောမလဲပျော့ပြောင်းသလိုရှိပေမဲ့အင်မတန်မှမာတဲ့ဖီးရားဆုံးမခြင်းကြီးကလူတိုင်းရဲ့နှလုံးသားထဲမှာအလုံးလုံးလာတယ်။ဒီနေ့ကျွန်တော်တို့အဆုံးမခံသောအသက်တာကជីထွားဖို့ယာအတွက်အကောင်းဆုံးဖြစ်တယ်ဟာလေလုယာ ကျမတို့လူသားတွေကဆုံးမတာကိုမနှစ်သက်ကြဘူး။ကျမဒီအသက်ရွယ်ရောက်လာတဲ့အချိန်မှာပဝင်းကျင်ကိုကြည့်တဲ့အခါမှာဆုံးမတဲ့တန်တော်သူကဆုံးမတဲ့အချိန်မှာလုံးဝနားမထောင်တဲ့လူတွေရဲ့အသက်တာဟာခྱི་အဝေးကြီးမရောက်ဘူး။မတိုးတက်ဘူး။စောစောစီးစီးရက်တန့်သွားကြတယ်။ဒါကြောင့်ကျွန်မတို့အဆုံးမခံတော့တတ်တာဖြစ်ရဟာလေလူးယာ။ဘုရားက"တူရဲ့နှုတ်ကပတ်တော်အားဖြင့်ဆုံးမလာတဲ့ခါတိုင်းမှာဟုတ်ကဲ့ကိုတော်လို့ပြောနိုင်သောအသက်တာဖြစ်ဖို့ရန်အတွက်အထူးပဲအရေးကြီးပါတယ်"။ဆိုတော့ ခြေခြေမြတ်တာနဲ့ဖရားဆုံမတဲ့ဇာကားလေးကတလုံးတည်းပဲဖြစ်ပေမဲ့သင်တို့တွေအပစ်ကင်းသောသူကဆပြီးတော့ခဲနဲ့ပေါက်ပါဆိုတဲ့ဇာကားလေးကဒီအမျိုးသမီးရဲ့အသက်တာအတွက်လဲပါဝင်သူလူပေါင်းမြောက်များစွာသောဝိညာဉ်တော်သူတွေအားလုံးအတွက်ဖရားရဲ့ဆုံမဇာကားကလူတိုင်းရဲ့နှလုံးသားထဲကိုရောက်သွားတယ်။ယေရှုသည်တယောက်တည်းကြံ့ညစ်တော်မူ၍မိမိမှဒီအလေလိုက်ရက်နေ၏။ထို့ကယေရှုသည်ကိုကိုလှံတော်မူပြန်၍ သူမိမမတပါအဘဲသူကိုညမမြင်လင်းအချင်းမိမတင့်ကိုအပြစ်တင်သောသူတို့သည်အဘဲမှာရှိကြသည်နီးတင်းအမှုကိုအဘဲသူညမစီရင်လောဟုမေးတော်မူ၏တျောပီတျောတျောပီတျောသူကိုမကြည့်တော့ဘဲနဲ့ကိုကိုကိုကြည်လာတဲ့ခါမှာလူအုံကြီးအကုန်လုံးပုံသွားတယ်ဟာလေလုယားဟာလေလုယားဟာလေလုယား အယံကိုတင်ရှားသောသက်တဲ့နဲ့တကွာပစ်မှာသောအမျိုးသမီးကိုတို့ focus လုပ်တဲ့အချိန်မှာတော့မကောင်းသောအမှုရာကိုလှုပ်ဖို့အင်မတန်မှသူတို့ကတက်ကြွကြတယ်စီလုံးကြတယ်ဒါပေမဲ့အဲ့ဒီအမျိုးသမီးကိုမကြည့်တော့ဘဲနဲ့ကိုကိုကိုကြည်လာတဲ့ခါမှာကိုရဲ့နှလုံးသားကိုရဲ့အသက်တာကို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 ပြန်ဆန်းစစ်တဲ့ခါမှာလူတွေအားလုံးကငုံသွားပြီယေရှုကမင်းကိုစီရင်မဲ့သူတွေပြစ်တင်တဲ့သူတွေဘယ်ရောက်ကုန်ပြီလဲမရှိတော့ဘူးလားဒီအမျိုးသမီးဘလောက်တောင်မှတော့သူရဲ့ဘဝက ဆက်တာယောကြောက်တာယောဝနေတာယောဝမြောက်တာယောသူရဲ့ခံစားချက်တွေအရအကုန်လုံးရောထွေးနေမှာပဲထိုမိမ့်မကလည်းအဘယ်သူမျှမစီရင်ပါတခင်းဟုရှောက်၏ငါသည်လည်းတင်ဤအမှုကိုမစီရင်သွားတော့ယေရှုပြောတဲ့ဇာတ်လေးတော့သင်တို့တွေအပစ်ကင်းသောသူကစပြီးတော့ဂဲနဲ့ပေါက်ပါလို့ခရစ်တော်ပြောတဲ့အခါမှာတကယ်တော့အပစ်ကင်းသောသူဂဲနဲ့ပေါက်ခွင့်ရှိသောသူကခရစ်တော်ပြအပစ်တဲ့ ฮาเลลูยาเยชูดิพยายะตารอผิดเอเป็ดไม่ရှိตัวดูผิดเหมอเชยะปัญญาเจ็ดเอกงလုံးโกเปี้ยส่งเสียบ่ออย่าตั้วตู้ยะอัตตะดาก็หลงหลอกแค่เโตดต่อเลยเยชูฆ่าซะพี่รอมาปอกแค่บูเม็งโกสีเห็นแม่ตู่ดิเตี่ยวมาไม่ชิดอบูหล่าဟုတ်เดโกรอเตี่ยวมาจำบ่โกไม่สีเห็นบูดาโซยิงงาเลเต็งเยอหมุโกไม่สีเห็นบูเด้ตวาดิดิพยาฆาจำบ่โกบานาเลสีเลยซอ ကျမတို့စီးရင်မယ်လို့လုပ်တဲ့အချိန်ယူလိုက်တဲ့ခါတိုင်းသူတို့ဘက်ကိုစီးရင်မဲလို့ကျမတို့မတရရလိုက်တဲ့ခါတိုင်းမှာခရစ်တော်ရဲ့နှလုံးသားကျမတို့အแทမှာအသက်ရှင်စေဖို့ရအတွက်လိုအပ်တယ်။လူမြောက်များစွာကဘယ်မှာမားကြလဲဆိုတော့အခုတို့လိုကျမအဲ့ဒါကိုရောက်တဲ့နေရာတိုင်းမှာဟိုဆူတောင်းတဲ့အတူတူဆူတောင်းတဲ့လူတွေနဲ့လည်းအမြဲတမ်းပြောဖြစ်တယ်။ကျမတို့ကလူတယောက်အပြစ်ပြူပြီးဆိုရင်အဲ့ဒီအပြစ်နဲ့အဲ့ဒီလူကိုကျမတို့ကတတ်ထက်တယ် တေ <laughs> so, like, the people, ာ့တခါတည်းတပေါင်းတစီတည်းတွတ်လိုက်ပြီးတော့ဒီလူကအဲ့လိုမားတဲ့အတွက်အဲ့လူကငါလုံးဝသဘောမကျဘူးအဲ့လူကငါမကြိုက်ဘူးလို့ကျွန်မတို့အလွယ်တကူပြောကြတယ်တကယ်တော့ယေရှုရဲ့မျက်စိနဲ့ကြည့်မယ်ဆိုရင်လက်မခံနိုင်စရာအပြစ်သူလုပ်မိတဲ့အပြစ်ကတတတ်သူကတတတ်ဖြစ်တယ်အဲ့ဒီအပြစ်သူလုပ်တဲ့အပြစ်ကိုလက်မခံနိုင်တော့လေခရစ်တော်ကအဲ့ဒီပြစ်မှားသောအမျိုးသမီးကိုတော့ချစ်နေစေပဲဖြစ်တယ်ဟာလေလုယာဒါကြောင့်အင်္ဂလိပ်စကားမှာတော့ လူတယောက်ကိုကျမတို့ကြီးတဲ့ခါမှာမင်းငါမုန်းတယ်လို့ပြောမဲ့အစာတဲ့မင်းရဲ့လှုပ်ဆောင်မှုကိုငါမုန်းတယ်လို့ပြောရင်ပုံမှန်နေကျွန်မတို့ကတခါတည်းမုန်းချပလိုက်တာเนาะအတူတူတွဲပြီးတော့ဒီလူတယောက်ရဲ့လှုပ်ဆောင်မှုကိုမကြိုက်ဘူးဆိုရင်အဲ့ဒီလူကိုဗာကျမတို့ကမကြိုက်တော့ဘူးဒီလူတယောက်ရဲ့အပြုတ်မူတစ်ခုကိုကျမတို့ဟိုကြီးလို့မရဘူးဆိုရင်အဲ့ဒီလူကိုဗာကျမတို့ကကြီးလို့မရတော့ဘူးခရစ်တော်ကတော့အပြစ်ကိုမုန်းတော့လဲအပြစ်သားကိုချစ်တဲ့ဖခင်ရဲ့မေတ္တာဖြစ်တယ်ဟာလေလုယာဟာလေလုယာ ฮาเลลูยาအเจ้าဂျမဂျမရဲ့ဇာတိကလူတယောက်ကိုစီရင်ဖို့လူတယောက်ကိုမုန်းဖို့လှုံ့ဆော်လာတဲ့ခါမှာ तू လှုပ်တဲ့အဖြစ်ကိုအရင်ဆုံးခဏဆွဲထုတ်ပြီးတော့ तू ဆိုတဲ့အဲ့ဒီပုံကိုအဲ့ဒီလူကိုဂျမမြင်အောင်ကြည်လာတဲ့ခါမှာအော်အဲ့ဒီလူကချစ်စရာကောင်းတယ် तू လှုပ်တဲ့အလုပ်ကတော့ချစ်စရာမကောင်းဘူး तू လှုပ်တဲ့အလုပ်ကတော့ publicly ရုံရှာစရာကောင်းတဲ့အလုပ်ကို तू လုပ်နေတယ် तू မားတယ်မားမှန်းမသိလို့မားတယ်သို့မဟုတ်မားမှန်းသိရတဲ့မားတယ်ဒါပေမဲ့ဂျမကသူ့ကို အဲ <laughs> <laughs> ့ဒီအပြစ်နဲ့သူ့ကိုတွဲပြီးစီရင်မဲ့အစာအဲ့ဒီသူရဲ့မာယွင်ခြင်းကိုခနာလေးဖဲထားပြီးတော့သူဆိုတော့အဲ့ဒီလူပုံကုတ်ကိုခရစ်တော်ရဲ့မျက်လုံးနဲ့ကြည်လာတဲ့ခါမှာအဲ့ဒီလူကကျွန်မတွဲချစ်စရာကောင်းလာတယ်။ဟာလေလုယာဟာလေလုယာဒီနေ့သင်ရဲ့အသက်တာထဲမှာမှန်ကန်သောအရာကိုမြင်သောနေ့ဖြစ်ဖို့ဘုရားကောင်းချီးပေးပါစေ။ယေရှုခရစ်တော်ဘုရားကငားလဲမစီရင်ဘူးတကယ်တော့စီရင်ခွင့်ရှိတော်သူကခရစ်တော်ဘုရားဖြစ်တယ်။ တယ်노ရအပြစ်နဲ့กินတော်သူဆိုရဲခေါင်းစင်နဲ့ကိုက်ညီတာကခရစ်တော်တပါးတယ်ပဲဖြစ်တယ်ဒါပေမဲ့ခရစ်တော်ကငါလည်းမစီရင်ဘူးဒီနေ့ကျွန်တော်တို့အပြစ်မများဘူးလားသိများတယ်လူရှိမှခတ်တီတီနဲ့နေကြပေမဲ့ကျွန်တော်ရဲ့အပြစ်တွေကိုတကယ်တမ်းလူပုံးလည်းမဖို့ထုတ်မယ်ဆိုရင်ခေါင်းမော့ပြီးတော့ထိုင်နိုင်မယ်လူတောင်မှမရှိဘူးသို့တော်လည်းခရစ်တော်ကအဲ့ဒီအပြစ်ကိုမုန်းတော်လဲအပြစ်လုံနေတော့အပြစ်သားတင်တဲ့ကျွန်တော်ကိုချစ်တော်ဖရားဖြစ်တယ် တို့မြတတော်ကိုလက်ခုပ်တီးလက်အထက်ပန်ကြီးမြောက်ကြရအောင်ဟာလေလုယာဟာလေလုယာလူတယောက်ကိုတအမြင်ကတ်လာတဲ့ခါမှာเนาะလူကအသွေးသားနဲ့ရှိတာဖြစ်တဲ့အတွက်ကိုယ်အကြိုက်သူ့အကြိုက်မတူဘူး သူရဲ့ယဉ်ကျေးမှုကိုယ့်ရဲ့ယဉ်ကျေးမှုမတူတဲ့အခါမှာလူတယောက်ရဲ့လှောက်ဆောင်မှုဟာကျမတို့အတွက်အင်မတန်မှမျက်စိထဲမှာကိုလိုကလပ်ဖြစ်တာတော့ကြည်လို့မရတာကိုကိုနာကျင်နေတာကိုအတွက်ဒီဟာကြီးကခါးသီးတာတွေကြုံရမှာပါတိုးတော်လေထိုအရာကိုခဏလေးကျမတို့ဘေးချိတ်လိုက်ပြီးတော့ခရစ်တော်ရဲ့နှလုံးသားနဲ့အဲ့ဒီပုံကိုယ်ကိုမြင်အောင်ကြည့်တတ်တယ်ဆိုရင်တော့စီရင်แม่အဆာမြစ်တာကဆက်ပြီးတော့နေရာယူလာမှာဖြစ်တယ်အဲ့ဒီမြစ်တာကတည်ခြင်းနဲ့အမျှတကိုယ်ကြီးတယ်မြစ်တာကိုတွန်းလှန်နိုင်တဲ့လူတယောက်မှာ ရှိဘူးဆိုတော့ကြမတို့ရဲ့အတ္တတာမှာအပြည့်ရှိတော်လဲထိုအမျိုးသမီးကဲ့သို့လွန်မြောက်စေတာကဘုရားရဲ့ခြေဆုတော်ဖြစ်တယ်ဘုရားရဲ့မြင့်တာဖြစ်တယ်ဒီအမျိုးသမီးကသူပုံကောင်းအောင်ဘာမှမလုပ်ရသေးဘူးသူရဲ့အတ္တတာမှာပြုပြင်ခြင်းပြောင်းလဲခြင်းဘာမှမတွေ့ရသေးဘူးမာရွေနေသောအမျိုးသမီးဖြစ်နေသေးပဲသို့တော်လဲအဲ့ဒီအချိန်မှာသူကဘာမှမလုပ်တတ်သေးခင်မှာသူ့ကိုခွင်းလွတ်တော်သူ့ကိုမစီရင်တော်ဘုရားရဲ့မြင့်တာဘုရားရဲ့ခြေဆုတော်ကိုကျွန်တော်တို့မြင်ရတယ် แอลงเนี่ยยัดทอดล่ะဆိုတော့မဟုတ်ဘူးเนาะမစီရင်လို့နေ့တိုင်းကြိုက်တာလှုပ်ခွင်ရှိလားဆိုတော့မရှိဘူးခရစ်တော်ကဗာပြောလဲ now depan ดูสายကိုမပြုတ်နေဟုတ်ไม่หนอหมู่อีฮาเลลูยาစิหมန်တော့หนောင်ดาက now ตะขาไม่ปุชชิ้นဖြစ်တယ်ทับပြီးတော့ပြောชิ้นเนี่ยสิหมန်တော့หนောင်ดาကไอ้อะมาห์ကို now ตะขาไม่ปุชชิ้นဖြစ်တယ်เนาะสิหมန်တော့หนောင်ดาက 180° now เปลี่ยนเล่ชิ้นဖြစ်တယ် အဲ့ဒီမာတော်ယာကိုကြိုးခိုင်းခြင်းဖြစ်တယ်အဲကြောင့်ခရစ်တော်ကမင်းကငါယေရှုပြုတယ်မင်းကငါကယ်နှုတ်တယ်မင်းအပြစ်များတော့လဲငါမစီရင်ဘူးအဲ့လောက်နဲ့ပြီးသလားဆိုတော့မပြီးဘူးနောက်တခါဒီလိုမျိုးထမလုံနေတော့နော်လို့ပြောပြီးတော့လွတ်လိုက်တယ်ဒီအမျိုးသမီးဘလောက်ပြောမလဲဘလောက်ဝမြောက်မလဲသူရဲ့အသက်တာထဲမှာအဲ့ဒီနေလောက်ပြောတဲ့နေရှိမှာမဟုတ်ဘူးအဲ့ဒီနေလောက်လွတ်မြောက်တဲ့နေရှိမှာမဟုတ်ဘူးကျွန်မကျန်းစာတစ်ပိုင်းကိုဆက်ပြီးတော့ကြည့်ချင်တယ်နော် ရှင်ဘုရားကခန္တီတုံးခန်းငယ်76 78မှာဘုရားရှင်သားတော်ကိုယုံကြည်တော်သူအပေါင်းတို့သည်တက်စည်းခြင်းတို့မရောက်။သာရတက်ကိုရစေခြင်းကဘုရားရှင်သည်မိမိ၌တဘာတီသောသားတော်ကိုစွန့်တော်မူသည်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏။လောကီသားတော်အားအပစ်စီရင်ခြင်းကဘုရားရှင်သည်သားတော်ကိုဤလောကသို့ဆေလွတ်တော်မူသည်မဟုတ်။လောကီသားတော်သည်ကိုယ်တော်အားဖြင့်ကဲ့တင်ခြင်းတို့ရောက်มิအကြောင်းဆေလွတ်တော်မူ၏။ သားတော်ကိုယုံကြည်တော်သူသည်အပြစ်စီရင်ခြင်းကိုမခံရ။မယုံကြည်တော်သူမူကားဘုရားခင်၌တပါတိသောသားတော်ကိုမယုံကြည်တော်သောကြောင့်ယခုပင်အပြစ်စီရင်ခြင်းကိုခံရ၏။ယေရှုကမစီရင်ဘူး။ကဲနှုတ်တော်ဖရားဖြစ်တယ်။လွတ်စေတော်ဖရားဖြစ်တယ်။သို့တော်လည်းနောက်တပံအပြစ်မပြူဖို့ရန်အတွက်သူကမိန့်ပါခဲ့တယ်။ จ๊ะมาစဉ်းစားကြည့်တဲ့ခါမှာဒီအမျိုးသမီးတယောက်တည်းနောင်တရပြီးတော့ခရစ်တော်စီကိုတုံ့ဝင်ချင်းကတ်တာဖြစ်ချင်မှဖြစ်မှာเนาะခုတည်းကလူအုပ်ကြီးတည်းမှာအိမ်ပြန်သွားတဲ့ခါမှာအိုးငါဒီလောက်အပြစ်များတာငါကသူများကိုပဲလက်ညှိုးထိုးနေတာငါကတကယ်တော့ပုံပြီးတော့သူ့ထက်တောင်မှအပြစ်များသေးတယ်ဆိုပြီးတော့နောင်တရတဲ့သူတွေလည်းအများကြီးရှိကောင်းရှိနိုင်တယ် hallelujah ပ ავლ ောရဲ့ဘုရားရဲ့ဇကာကိုသူတို့ nlm သားထဲမှာတီစီယာနေရာပေးတဲ့ခါမှာအဲ့ဒီနေဟာတကယ်ပဲကြည်မာတော့နိုးထမှုလူမြောက်များစွာပြောင်းလဲတော့နေတနည်းဖြစ်လာခဲ့တယ်။ဒီအမျိုးသမီးရဲ့အတ္တကတကယ်ပဲခရစ်တော်ရဲ့ဇကာကိုသူနားထောင်နေသူရဲ့အတ္တအသေးစိတ်ကိုစံစာထဲမှာမတွေ့ရပေမဲ့ကျွန်တော်တို့နောင်မှာတော့ယေရှုခရစ်တော်ဘုရားစီကိုလာပြီးတော့ယောက်ျားတစ်ယောက်က နေနဲ့ချီပြီးတော့အလုလုံမဝယ်နိုင်မဲ့나ဒုစီမွေးကိုแยိုက်ခွဲပြီးယေရှုရဲ့ခြေတော်ရင်းမှာဒူးဝင်ချင်းကတဲ့။သူရဲ့မျက်ရည်နဲ့ယေရှုရဲ့ခြေနောက်ကိုဆေးပေးတယ်။သူရဲ့သပေးနဲ့တို့ပေးတယ်။သူရဲ့အပြစ်တွေကိုခွင့်လွှတ်ခြင်းခံရတဲ့ဒီအမျိုးသမီးရဲ့အသက်တာဟာဘလောက်ထိတောင်မှတော့ပုရောဟိတ်ကိုနားထောင်ပြီးတော့ဘလောက်ထိခရစ်တော်နောက်ကိုယုံကြည်ခြင်းနဲ့ဆက်လိုက်တယ်လဲဆိုတာကျွန်တော်တို့တွေ့ရတယ်။ယေရှုကပြောတဲ့ ဒီမှာရာဒီအမျိုးသမီးကမကောင်းတဲ့မိမာမဟုတ်ဘူးလားယေရှုကမติဘူးလားဘာကြောင့်သူကိုအကင်ခံတယ်လဲလို့ပြောတဲ့အခါမှာယေရှုကဗာပြောလဲမြားစွာသောအပြစ်လွတ်ချင်းခံရတဲ့လူတွေကမြားစွာချစ်တတ်တယ်ဟာလေလုယာဟာလေလုယာဒီနေ့သင်အပြစ်ရှိတယ်ကျမအပြစ်ရှိတယ်လို့အပြစ်တွေကိုမိမောင်း throw နေတာမဟုတ် ਵੇਂ နဲ့တခါတလေမှစာတန်ကကျမတို့အပြစ်မရှိတရားခံစားစေတဲ့အခါမှာဂျေဇူးတော်ကကိုဘယ်လဲကျမတို့ million တတ်တယ် ချစ်တဲ့တဲ့မြစ်တာတွေကုန်ခန်းသွားပြီးတော့အာ तू ਨੇ ကိုနဲ့အပြစ်ပုံများတဲ့လူအပြစ်ပုံနေတဲ့လူသို့မဟုတ်ပုံပြီးတော့တော်တဲ့လူရှင်ပြန်နေုံနဲ့ဖခင်ရဲ့ဘုန်းတော်မထင်ရှားဘူးယေရှုပြောတဲ့စကားကအစ်တန်မကျွန်တော်တို့အသက်တာအတွက်သင်ခန်းစာယူစရာကောင်းတယ်များစွာသောအပြစ်တို့ကိုလွတ်ချင်းခံရသောသူကများစွာချစ်တတ်တယ်ဒီနေ့သင်လူတွေကိုချစ်တဲ့စိတ်ကယ်တင်ခြင်းရကြပါစပါနော် တွ e e e go, um hi hi ဲတဲ့လူတိုင်းကိုချစ်တယ်မလားတွဲတဲ့လူတိုင်းကိုနှမျောတယ်တွဲတဲ့လူတိုင်းကိုငရဲမှာသွားစင်ခြင်းမူအေဝံဂေလိတရားတွေဟောချတယ်တဖြည်းဖြည်းကြာလာတဲ့ခါမှာအဲ့ဒီဖျောက်မတ်ခြင်းကအဲ့ဒီကောင်းကင်ရောက်မဲ့အရာကကိုယ့်ဟာကိုစ조사လို့သို့မဟုတ်ကိုကအပြစ်သိမ့်မှရှိလို့ကောင်းကင်ရောက်မဲ့လူလိုလိုကျွန်တော်တို့တွဲလာတဲ့ခါမှာလူတွေကိုချစ်တဲ့ဆိတ်တွေယောနယ်လာတယ်ပျောက်ဆုံးသောဝိညာဉ်တွေကိုကျွန်တော်တို့မနှမျောတတ်တော့ဘူးဒီနေ့အပြစ်ချင်းပြိုင်မယ်ဆိုရင်ကျွန်တော်တို့တွေကตา၍အပြစ်များသောသူတွေ ရှင်ဘ so, so so, ောလူပြောသလိုငါကအငဲ့ဆုံးတော်သူဖြစ်တယ်လမရှိပဲနဲ့မှုရတော်သူဖြစ်တယ်ငါလိုလူကိုတောင်မှဖခင်ကချစ်တယ်ဒီနေ့ထိုဇာကလူတိုင်းပြောတင်တော်ဇာဖြစ်တယ်အော်ငါလိုလူကိုတောင်မှဖခင်ကချစ်ပါလားဟာလေလုယငါရအပြစ်တဲ့အားလုံးကိုခွင်းလွတ်နိုင်လောက်တဲ့ဖခင်ရဲ့မြတ်တာငါဘယ်မှာရှာမလဲ တို့ကဲ့သို့ကျမတို့ရဲ့အပြစ်တွေလွတ်ချင်းခံရရဲဆိုတာကိုနားလေတော်သူတိုင်းကကိုရောကိုတာ၍ချစ်နိုင်မယ်ကိုရောကိုတာ၍ချစ်လေလေကျမတို့ရဲ့အနိမ့်အပေါ်ဝင်းခြင်းမှာရှိတဲ့ကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့အမြချစ်နိုင်လေလေဖြစ်တယ်။နှုတ်ကပတ်တော်အပြစ်အယောက်စီတိုင်းကိုဖျားခင်ခောင်းကြည့်ပေးပါစင်